ဒီရတဲ့အနုပညာရှင်တွေတယောက်ဆယ်သိန်းဒီပေါ့နော်တက္ကသိုလ်ဆရာတော်ဘုရားကြီးကိုရေခဲတက်တာရေခဲတက်တာအကြီးရေခဲတက်တာပေါ့အကြီးပေါ့အာလူတယ်လူပြီးတော့ဒီမမေမီလေးပေါ့မမေမီလေးနဲ့သူ့ကိုနဲ့ဒီပြောဆရာဦးဆောင်ပြောပေါ့နော်သူရဲ့လင်းရဲ့ပေါ့အားလုံး၄ယောက်ပေါ့နော်ဒီเจ้าမှာကြာတနေ့တာအာဟာရဒါနာပေါ့နော်လူပြစ်ပါတယ်အဲဒိုးစာပေါ့အခုနောက်ကြိုက်ထားတဲ့ကားမှာကြာနှစ်ယောက်ထဲအထင်းတော်ဆွဲကားလေးပေါ့အဲရုပ်ရှင်ရိုက်ကူရဲ့ရတဲ့ငွေနဲ့ပေါ့နော်တက်နိုင်တဲ့လောက်ကလေးပေါ့ဟုတ်ပို့ပြီးတော့တရာပို့ဖြစ်တယ်ပေါ့နော်ခါတိုင်းလည်းမဖြစ်ဘူးလားဆိုတော့ဖြစ်ပါတယ်ဒီတစ်ခေါက်ကတော့လူနေကြဆိုတော့လေဒါအခုကျတော့ပို့ဖြစ်တာပေါ့အဓိကတော့ဘယ်ရမှာဆိုတော့တဲဝင်ဝင်ပြီးပြီးတော့လှူတဲ့အဟာကပို့ပြီးတော့ထိရောက်တယ်ခုလိုမျိုးကိုလှူလိုက်တာလေးကတော့ဖွယ်ဖွယ်ရာလေးတွေဖုံးပေးတာလည်းမြင်ရတဲ့အခါကျတော့လေဟိုအရန်ကိုပီတိလည်းဖြစ်ပါတယ်အရန်ကိုလည်းပျော်တယ်ပေါ့နော်ဟိုဟိုပြီးတော့အခုဆရာနဲ့ဆရာပြောတာလေးပြန်ချားလိုက်တဲ့အခါကျတော့လေဟဲ့ဒါလည်းဟုတ်နေပါလားပေါ့လင်းတို့ကျတော့ဟိုအပြင်ပေါ့နော်ဘဝတုတ္တကိုပဲတည်တာဒီလိုထဲထဲဝင်ဝင်ထိထားဝါတာကျတော့တိတ်နားမလဲဘူးဆိုတဲ့အခါကျတော့စိတ်မဝင်စားလို့စားဆိုတော့လည်းမဟုတ်ဘူးပေါ့နော်ကိုကကျတော့ဟိုအပြင်ရဲ့စီဝါရေးလုံးမလေးဒီကဟိုပရဟိတလုပ်တယ်ဆိုတာလေငွေကြေးရှင်မလုပ်လို့ရတာလေပရဟိတဆိုပြီးထိုင်အော်နေလို့လေကိုကိုတိုင်ကလုပ်ငန်းမရှိဘူးဟိုဘာမှညပစံနဲ့ပဲလုပ်နေရတယ်ဆိုတဲ့အခါကျရင်မျက်နှာငယ်ရတယ်လို့လင်းထင်တယ်ဒီနော်ပရာဟိတလုပ်ချင်တယ်ဆိုတော့စိတ်ကကိုကိုတိုင်းကိုလည်းအလုပ်လုပ်တယ်ဒါဒီနေ့မနေ့ဆိုသူ့ရောလင်းအောင်ဆိုရင်မနေ့လေးနာရီလေးကထပြီးတော့မနေ့ကဆိုလဲဟိုဓာကြီးလေးပါကပ်ပေါ့နော်အကိုရဲ့အတွက်လဲကိုလုပ်ရတယ်ပြီးတော့ဒါကြတော့လဲကိုလင်းတို့ဒီအထင်းတော်ကားလေးမှာပေါ့နော်ဒီရုပ်ရှင်ရတော့ကိုပူဆန်းတို့ဒါကိုမြင့်မြတ်တို့ခေါ်ရိုက်တယ်ပေါ့နော်ဒါသူတို့ရဲ့ဒီနော်ရုပ်ရှင်ကားတကားရိုက်တယ်တော့အဲ့လိုအလှူလေးတွေထူးထူးခြားခြားအမှတ်တရလုပ်ဖြစ်တယ်ဆိုတော့ဒီကားလေးမှာရိုက်တဲ့ဟာတွေကအမှုပညာကြီးတွေတယောက်ကိုစေသိန်းစီထည့်ပြီးတော့တတကားဆရာတော်ကျောင်းမှာလည်းရေခဲတက်တာလူတွေအဲပြီးတော့ဒီမှာလည်းဆွန့်ကတ်တယ်ပြီးတော့လင်းကကြတော့လည်းဘာတစ်ခုကိုစိတ်ကူးရလဲဆိုတော့ဒီတရုတ်နှစ်ကူးရပါလေဆိုရင်အဲ့လိုပေါ့နော်ကိုလက်ဆောင်ချင်းလေးလာပဲကိုမစားဘူးလေအဲ့ကဲဆရာလေးကြတော့ဖွယ်ရာလေးတွေပေါ့ဆောင်လှူပြစ်တယ်ပြီးတော့စေးပရိသမင်းပေါ့ဟိုစေးပရိသမင်းဆိုတာဟို5000တန်တန်တန်တသိန်းတန်တန်နေကတော့အဲ့လိုပဲပေါ့နော်ကိုဖယ်ထားတာပေါ့နော်ဒါရင်တော့တနေ့ရောအဲ့လိုမျိုးဒါလေးကတော့ဒီတထောင်ကတော့စေးပရိသမင်းဒါကတော့ဘယ်ဟာအတွက်ဒါကတော့ဘိုးဘွားကြီးတာဆိုဖယ်ထားတဲ့ဟာထဲမှာဒါဆရာလေးတွေအတွက်လူမဲဆိုပြီးတော့ဖယ်ထားရတဲ့စေးပရိသမင်းလေးလဲပေါ့နော်လင်းရဲ့ customer တွေအတွက်ပေါ့ရည်စူးပြီးတော့လှူပြစ်တယ်လူတိုင်းကတော့မွေးကြီးချမ်းသာပြီးတော့ကျမကြီးမကောင်းဆိုလဲကျမချင်းကတော့အလကားပဲလေကျမချင်းနေလက်တပါဆိုတော့အားလုံးလင်းရဲ့ customer တွေသူ့လိုလင်းတို့ customer တွေအတွက်စေးပရိသမင်းလေးတွေလင်းလူပေးဖြစ်တယ်ပြီးတော့ဒီမှာလူဖို့တိုက်တွန်းတဲ့ဆရာကိုလည်းအရန်ကျေးဇူးတင်ပါတယ်မမီးလေးကလည်းဒါဆရာကလည်းလင်းတို့ကပုံလုံးကမရောက်ဖြစ်ဘူးမမီးလေးခေါ်သွားလို့ကရောက်ဖြစ်တာဆိုတော့ရောက်ဖြစ်ပြတော့ဒါအကုန်လုံးကပါရမီရှင်နေဖြစ်သွားတဲ့ခါမှာသူတို့ကတော့လင်းတို့ထက်ပိုကုသိုလ်ရမယ်လို့ထင်ပါတယ်ဆိုတော့ဒီလိုနေရာကိုညွှန်ပြပေးတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဒါထက်တူရပါစေဒါလေးကိုကြည့်နေကြတဲ့ပေါ့နော်ပရိသတ်တွေလည်းဒါလေးကိုသာဓုခေါ်ပြီးတော့ပေါ့နော်ထက်တူရပါစေဒီလိုเจ้าမျိုးတွေမှာလူလူသာသနာတွေကိုထောက်ပံ့တဲ့အခါမှာဟိုသူကခွဲခြားဆက်ဆံတာမရှိဘူးပေါ့နော်ဘုံကြီးမှသီလရှင်မှငါတို့ကဘယ်ဟာလူမယ်ဆိုတဲ့ဟာမျိုးမရှိဘဲနဲ့ဟိုတကယ်လိုအပ်တဲ့နေရာတကယ်လိုအပ်တဲ့နေရာမှာလူတာဟာအမတန်မှမုံမြတ်ပြီးတော့ PT ဖြစ်ဖို့ကောင်းပါလေ။လင်းတို့သူတို့ကြတော့လေဒီတနေရာထဲမှာမဟုတ်ဘူး။ဟိုရေပြီးဆိုလဲရေပြီးလျောက်ပေါ့။အမနောက်လာဆိုရင်တက်ကြည့်ဖို့ဆိုဝဲရစတော့မယ်။မနေ့ကဆိုမိကပညာမိကပညာမရှာဘူး။အားလုံးမိကပညာဆောင်တို့လိုမျိုးပေါ့။ဟိုဘဝတွေပေါ့။သူတို့လည်းဘဝတွေမိမရှာရဲ့။ဟိုဘလဟင်းရဲ့ကစွန်ရောင်းနဲ့မိမရှာတက်ကြည့်ကြီးတွေလည်းပါတယ်။မိုးကျုံငငယ်မှာကားတဲ့မိမရှာတွေအကြီးကြီးတွေလည်းပါတယ်။ဘာလို့ဆိုတော့ဟိုနဲ့ဒါတည်းကလိုအပ်တယ်လေ။ဘဝတွေပေါ့။ဟိုမိကပလောကမှာမှအသက်ကြီးတဲ့သူမဟုတ်ဘူး။ဟိုဘဝတွေဟိုဘယ်လိုပြောမလဲ။လောကမှာဆိုပေါ့နော်။ဘဝတွေဥမာပေါ့နော်။ဟိုပရိဝန်းစာအတွက်ပေါ့နော်ဈေးရောင်းနဲ့ဥမာတချို့ရှိကြတယ်လေ။အာဒီဈေးရောက်တဲ့သူတွေပဲဖြစ်ဖြစ်ဒါမိုးကျုံငငယ်မှာကားတဲ့အကပညာရှင်တွေဒါသူနေရာနဲ့သူအရရမှာပညာရှင်ဆိုတာအတိအကျရှိကြတာဆိုတော့ဟိုအဲ့လိုမှအသက်ကြီးလာတဲ့အခါမှာအိုပယ်ဖြစ်နေတဲ့လူတွေများတယ်အဲ့ထက်မှမလင်းရဲ့သူ့ရဲ့ပေါ့နော်ဘိုင်ဆန်ကြီးမထက်ရဲ့လေးယောက်ကအရင်ဆုံးကမကထအနေနဲ့စုလိုက်တယ်ဆိုပြီးတော့အခြားအခြားသောအမှုပညာရှင်တွေမှမဖြူကျော်သိန်းတို့အများကြီးမှဥဝဲတို့ကိုပြည်တီတို့ကိုဇန်ကီတို့မက်ခရစ်တီနာအကုန်လုံးကဟိုအမြတ်သူတို့အကုန်လုံးကအဆုံးမှာလောကကလောကအမှုပညာသမားချင်းချင်းဆိုတော့လေလှူတဲ့အခါမှာတပြည့်ကဟိုမိကသမားတက်ကြီးတွေပဲလှူမယ်ဆိုပြီးတော့စိတ်ကူးမရှိဘူးဟိုဘဝတူမိမရှာတွေအားလုံးကိုမနစ်ကစပြီးတော်ဝင်ကားလမ်းမဝေးမတီတီတို့မဝေးတို့ကလည်းနေရာပေးတယ်မနစ်ကဆိုလည်းကိုရွှေမန်းတို့ကိုစမ်းတို့ကလည်းဒီအစားအသောက်တွေကျွေးပေးရဲ့အစားအသောက်တရားစားအကုန်တောင်းဝင်ယူပေးတယ်ပြီးတော့ဟိုကိုနဲ့ဘဝတူတက်တူရဲ့သူမိပေါ့နော်အလှဖန်နီရှင်တွေရောအကုန်လုံးကလည်းဝါသနာရတို့ဝိုင်းထဲကြတယ်ဘာလို့လဲ PKK ပိုးတဲ့တက်ကလည်းပိတ်စားလေးပေးတယ်အဲ့လိုဆိုတဲ့အခါကျတော့
ချမ်းကိုပီတိဖြစ်တယ်ပေါ့နော်တအောင်မြင်တယ်ပေါ့လှုပ်တော့တယောက်အသိလောက်တယ်ပြီးလှုပ်တော့လေးအောင်မြင်မှမလားပေါ့ဒီနေ့မှကျတော့လင်းတော့ဘယ်လိုလဲဆိုတော့အလူခံတယ်ဆိုတဲ့အခါမှာလေနှစ်စင်တဲ့အတိုင်းအလူခံလို့ကသူများစီဝါရေးပြည်လည်လားမပြည်လည်လားဆိုတာလည်းရှိကြသေးတယ်လေအဲ့တော့ဒီတစ်ခေါက်ကျတော့လင်းတော့လင်းတို့ကိုခွန်ကိုအားနဲ့ရံမုံငွေပွဲလေးလှုပ်လိုက်မယ်ပေါ့လှုပ်ပြီးတော့မှအဲ့မှာအလူငွေထက်အရာရာတဲ့ပစံတော်တစ်ခါဗန်ထဲမှာမနစ်ကဆိုလဲထည့်ထားငွေသေးထည့်ထားဆိုတော့အဲ့ဒီဟာနဲ့ပြန်လှုပ်ပြီးတော့လင်းတို့ဟိုကိုခွန်ကိုအားနဲ့ထပ်ပြီးတော့လှုပ်ကြမယ်ပေါ့နော်အဲ့လိုမျိုးလေးသိကူထားပါတယ်ရှေ့လာတယ်ပါ၃လပိုင်းလောက်တည်းမှာအဲ့ကြာလာပေးကြရမယ်နော်၃လပိုင်းလာကုန်လောက်မှာတော့အပွဲဖြစ်မယ်ပွဲရတော့၃လပိုင်းနဲ့ဟိုတကယ်ကြည့်တဲ့ခါမှာလဲဟိုအခုပေါ့နော်အခုညီတောင်းထားတာမတ်ဖြူဖြူကျော်သိန်းတို့မနီနီခင်စောတို့မမေခလာတို့ဟိုတကယ်အစိုးရတွေပေါ့နော်တကယ်ဟိုလိုကြောင့်လဲမေကပ်ပညာရှင်တွေချက်တဲ့မေကပ်ပညာရှင်တွေလိမ့်ပေးထားတဲ့လိမ့်ပေးနေတဲ့ဒီအဆိုရော်တွေပေါ့နော်ဒါရောက်လဲအခုညတောင်းမှာပေါ့နော်ညတောင်းမှာပေါ့သူတို့ပွဲမှာကသူတို့လည်းဖျော်ပြတာပါတယ်လို့ဒီအဆိုရော်တွေဖျော်ပြမယ်မင်းသားမင်းသမီးတွေတရှင်းလာဆိုပေးရမင်းသားမင်းသမီးတွေပါတယ်နော်အဆိုရော်တွေပဲဆိုအကုန်မင်းသားမင်းသမီးတွေလည်းပေါ့နော်ဒါမေကပ်ပညာရှင်တွေနှစ်ပုတ်တန်တာသူတို့အဲ့လိုအမှန်မှာအဲ့လိုဖျော်ပြပွဲလုပ်မယ်ဒါကြည့်ရလေဟိုအလူငွေသဘောမျိုးပဲတဲ့ဒီပေါ့အဓိကတော့ခုံလက်မှတ်တွေကတော့ရောင်းမယ်ခုံလက်မှတ်တွေကတော့ဟိုသူတို့ဒီဖန်အတွက်ပေါ့နော်ကရော့ပွဲဖန်အတွက်ရောင်းမယ်အဲ့မမလာချင်းနဲ့အဲသူတို့ကမလှူချင်းနဲ့ဆိုလို့ရှိရင်လည်းဘောက်ချာရီနဲ့ကိုပြန်ပြီးတော့လှူပေးမယ်သူတို့ငါးသိန်းထက်ဆိုလို့ရှိရင်တော့ပွဲနေ့မှာဟိုစမောမှာကွန်ပျူတာတန်းပေးပါမယ်ရှင့်ဟုတ်တယ်လင်းတို့မိနစ်ကလည်းလှူတဲ့အခါမှာအရန်ထူးကြတာဒီပေါ့နော်ဒီတက်ကြီးမိကပညာရှင်တွေမှမဟုတ်ဘူးအဲဒီပေါ့နော်ဒီနိုင်ကူညီမှုအသင်းစာပေလောကပေါ့နော်ဒီစာပေနဲ့စာနေစင်လောကကလူတွေတက်ကြီးတွေဦးတွေပေါ့နော်ဟိုပြီးတော့အဲ့ဒါတွေလူတွေပြီးတော့ဟိုဟာစိတ်ချမ်းမာရေးဆေးရစိတ်ချမ်းမာရေးဆေးရလူတွေတုံးခုကိုလည်းဒီတက်ကြီးတွေနဲ့အတူတူပေါ့နော်ဒီတက်ကြီးဟိုဟာနော်ဒီဘိုးအဖိုးဘယ်လိုပြောမလဲလင်းတို့အဖိုးအဖိုးလင်းတို့ပြောပြမယ်ဘယ်လိုပဲပြောရအောင်အဖိုးလို့ပြောရမှာပေါ့နော်အဖိုးအဖွားတော့မရှိဘူးလေအဖိုးပေါ့နော်အဖိုးကကျမတို့တော့မှသားလေးတွေဖြစ်သေးတာပဲဆိုတော့အဖိုးဘွားလို့ပဲပြောပါဟုတ်ကဲ့အဲ့လိုဖိုးဖွားတွေပေါ့နော်ဒါလေးကိုကြည့်ပြီးတို့လည်းသာဓုခေါ်ပေါ့ပီတီရဖြစ်အောင်လေပြောကြတော့သူကတော့ရှိတာဟောသူတို့လိုတက်ကြီးတို့ဘလို့သူတို့မိမရှာရတက်ကြီးလာပြီဆို lonely ဖြစ်လာတယ်ပြီးရင်ညီကောင်မတော်ကလည်းနေကြတယ်အားနေတယ်ပြီးလို့ရှိလို့ရှိရင်ဟိုဘယ်ခေါမလဲဆွေမျိုးသားချင်းနေတဲ့အပြင်ကို့မှာတယောက်တည်းပဲလေမိမရယောက်ျားရလည်းရှိကြတာမဟုတ်သားသားတို့တမိကလည်းမရှိတော့အဲ့လိုမျိုးဆိုအသက်ကြီးလာရင် lonely ဖြစ်တယ်အဲ့တော့ဟိုအဲ့လိုပွဲမျိုးလေးတွေကဖြစ်တင်တာလဲကြာပြီပေါ့နော်ဘာပြောဟိုလူတိုင်းယောက်ျားမိမဆိုတော့ကောခံရယ်ကိုယ်ကြီးလဲကိုယ်ကြီးလောကသူတက်ကြီးပွားကြီးပုတ်ကိုယ်ကရော့ချင်တော့အဲ့လိုမျိုးကိုကိုတိုင်းဒီရွယ်ရောက်ခဲ့ရင်ဆိုတာဟာမျိုးလေးနှစ်ယောက်ဆိုတော့တိုင်မြင်ကြရယ်ခံစားကြရယ်အနမကြီးစားအောင်လဲတိုင်မြင်တဲ့အကုန်လုံးမထက်လဲလားအကုန်လုံးဆိုတိုင်မြင်ပြီးတော့ကဲဒီလိုပွဲမျိုးလေးကတော့ငါတို့စပြီးတော့မျိုးစိလေးစဆိုင်ခဲ့တာပေါ့နော်ဒီလိုလဲဆိုရင်တို့ဒီလေးယောက်ကမကထားရမယ်ဥမဥဆိုးအမေလေးတို့ကလူကြီးတွေကလည်းဘာတခုကောင်းလဲဆိုတော့တက်ကြီးတွေကိုသမီးတို့ကမလန်းလန်းမမီတော့လန်းလန်းမီတဲ့တော့စီဝေးတာဟာဥမာတို့ဥဆိုးတော့လည်းတဒတ်တအားပေါ့နော်ဟိုအဲ့မှာကိုစင်အောင်ကလည်းကုညီပေးသေးတယ်ကုညီတဲ့လူတွေကတော့လေအများကြီးပါပဲအဲ့မှာချစ်တဲ့အချိန်မှလေအော်လို့ငါတို့မိမရှာတွေတော်တော်ချစ်တဲ့သူတွေများပါလားပေါ့နော်လူတွေဆိုလေဟိုတချို့ဆိုလို့ရှိရင်နာမည်မထည့်ပါနဲ့တော့9သိန်းချို့ဆို10သိန်းအဲ့လိုမျိုးတတိယလေးလူတွေနော်ကာနီဘူရူဖယ်လာရူဒီ Maybelline တို့ဘယ်ပေါ့နော်ဒီ L'Oréal Paris တို့ဂန်နီကလှူကြတယ်ပေါ့နော်အဲ့အတွက်ကြောင့်လည်းအရင်ကျေးဇူးတင်ပါတယ်ဒီနေ့ကာပွဲလုံးလည်းလှူပါအောင်လို့ခေါ်ခေါ်တယ်ကိုယ့်အတွက်လည်းမဟုတ်ပါဘူးကိုရရတော့လေတနိုင်သမျှတော့လည်းမတီထားပါပေါ့နော်အဲ့အတွက်ကြောင့်ကိုရလည်းအကောင်းဆုံးပေါ့အချိန်တွေရောသူတို့ဆိုအားအင်းရဆိုလည်းကမန်ကန်ကိုပြေးအကောင်စီစဉ်ရတနေ့တနေ့အဲ့ပွဲနာနေရဆို၄-၅လောက်ကို run ရတာပေါ့နော်ပွဲတွေဖြစ်ပေါ့ဆိုပြီးတော့ပွဲလာတူတွေဆိုရှင်သူကအကျွေးမွေးလေးနဲ့အခန့်ကျင်သေးတယ်အဲ့အတွက်ကြောင့်လည်းအကျွေးမွေးမှလည်းနန်းကြီးတို့အမချိုးပွဲတွေကနှစ်တုတ်တာတို့ကိုဝေမင်းမောင်တို့ကနန်းကြီးတို့ကိုပူဆန်းတို့ကကြတော့အချိုးရည်လေးအေးလေးဒီလည်းခေါ်တန်ပေါ့နော်တပြောလို့ပါတော့နှစ်တုတ်တာအမမတို့ရယ်ပြီးတော့အချိုးရည်အချိုရကဗီဗီအမောဗီမောဗီဗီအဗီအဂျီတာအဲ့ပြောအချိုရဘုဇမိုင်းဘောနောက်တစ်ခုရှိအချိုရမာလည်းရှိရတယ်ဒီနေ့လည်းထပ်တက်အခေါ်တယ်အဲ့ဒီဘောနော်ထပ်လူပေးပါအောင်လို့ဘာပြောထပ်လူတော့သူတို့လည်းအားရှိတော့တော့လောရပါဘောနော်ကိုကလည်းမိတ်ကပ်ပဲလိမ့်တက်တာဆိုတော့ကျန်တဲ့အသက်မွေးအောင်နဲ့လည်းစီးပွားမရှာဆက်ဘူးခုနောက်ပိုင်းမှသာအဲမင်းသမီးတက်ကလေးတွေဖြစ်လာလို့ရိုက်လာခုမှသမီးတို့ကကြတော့လေမျိုးသမီးတော်တော်များများ session နေဆိုအပြိုဖြစ်တယ်သမီးတို့က40နီးမှအပြိုဖြစ်တာခုမှအပြိုပေါ်ဝင်ကားစားပါကိုစားတော့အဲ့လိုပေါ့နော်ပြိတ်သက်တည်းရတယ်ချက်တော့ရုပ်ရှင်က3 5ရှိပြီရိုက်ရတာအကုန်လုံးရိုက်ရတဲ့အချိန်မှာလည်းကုသိုလ်ကံလေးတွေကောင်းတော့ခေါင်းဆောင်နေနေပဲရိုက်ရတာဆိုတော့လေဟိုပြီးတော့ကျတော့လည်းမင်းမရှာလို့နေရာပေးပြီးတော့ဒီလိုမျိုးရုပ်ရှင်လောကမှာမင်းမရှာဇလန်းကိုမင်းမရှာဆစ်စစ်နေရိုက်တာ3 5ဖြစ်ပြီးဆိုတော့ဟိုအတိုင်းမသိလဲဝမ်းသာပါတယ်ပြိတ်သက်အားပေးလို့ပေါ့နော်ဟိုလက်ခံမှုရှိလာရင်လည်းစိုက်ရိုက်ဖို့လည်းရှိပါသေးတယ်အဲ့တော့လေကြောက်ချင်တာတော့အားပေးပါလို့အားပေးရင်တော့ရိုက်ရမှာပေါ့နော်ဟုတ်ဇလန်လေးဇာတ်ရုပ်ကလေးလည်းဆန်းဆန်းလေးရိုက်ထားတယ်ပေါ့နော်အကယ်ဒမီပေးစင်တဲ့လူကြီးများများလည်းအားပေးမယ်ဆိုရင်အထူးဆုတော့ပေးပါလို့ဟိုဇက်ပို့လို့ဇက်ဆောင်လို့ဆိုနာမည် online မောင်ထွန်းလင်းဆိုခေါ်မောင်ထွန်းလင်းဦးညီညီမောင်လို့ခေါ်ပေးပါဆိုလို့နေ
ဝါအထူးဆုအထူးဆုလေးပဲပြေးလိုက်ပါလို့အဲ့ဒါရာကိုကိုတက်ယူပါမယ်ဘာဖြစ်လဲဆိုဘဝမှာအမှတ်တရလေးဖြစ်သွားအောင်မစောင့်ထဲမှာနာမည်ပါတယ်လို့တင်းစားရုံလေးပါဟုတ်ဘဝမှာလေးနဲ့ရေးလိုက်ပါဒါဆက်တဆုပေးရပြီတောင်းထက်စစ်မလို့ချင်းဟမ်တဆုတော့ရပြီ